ကျွန်တော်တို့ဖုန်းထဲမှာရှိတဲ့ပြင်ဖို့ကောင်းတဲ့ selfie ပဲဖြစ်စေတခြားပုံတွေပဲဖြစ်စေတခါလေကြာရင်ကိုရီတောင်ကိုပုံကိုကြည့်ပြီးစိတ်ပြင်းမိတဲ့အခိုက်အတန့်မျိုးဆိုတာရှိတယ်အဲ့ပုံတွေအားလုံးကိုအလန်းစားပြောင်းဖို့ website လေးတစ်ခုကိုကျွန်တော်ဒီဗီဒီယိုမှာပြောပြပါမယ်ကျွန်တော်နာမည်စအတိုင်းဖော်နေပြီးတော့ကြိုဆိုပါရစေဖုန်းကလာရဲမှာတစ်ခါလေးကျရင်ပြင်းဖို့ကောင်းတဲ့ပုံတွေအများကြီးရှိနေလိမ့်မယ်တစ်ခါလေးကျရင်ကိုယ်တော်ကြည့်ပြီးတော့ငါဒီလိုပုံရိုက်ခဲ့ပါလားဆိုပြီးတော့တစ်ခါလေးကျရင်စိတ်ပြင်းပြီးတယ်အဲ့လိုပြင်းဖို့ကောင်းတဲ့ပုံတွေအားလုံးကို professional ကြကျွန်တော်တို့လုံးဝ lighting မသုံးဘဲရိုက်ထားတဲ့ပုံတွေ editing app ဘာတစ်ခုမှမသုံးဘဲနဲ့ professional ကြ edit လုပ်လို့ရတဲ့ website လေးတစ်ခုကိုကျွန်တော်ပြောပြပါမယ်ကျွန်တော်တို့ရဲ့ Google Chrome မှာတွားပြီးတော့ကျွန်တော်တို့ clipdrop.co ဆိုပြီးတော့ကျွန်တော်ရိုက်ရှာလိုက်ပါ website လေးကြာလာရင် website ကိုဝင်လိုက်ပါအဲ့ခါကျရင်အောက်ကို scroll down လုပ်ကြည့်မယ်ဆိုလို့ရှိရင်ဒီမှာ option တွေအများကြီးတွေ့ရပါလိမ့်မယ်အဲ့ဒီထဲမှာကျွန်တော်တို့ relight ဆိုတဲ့ option နဲ့ဝင်လိုက်ပါဝင်ပြီးပြီဆိုလို့ရှိရင်သူဒီမှာပုံတောင်းပါလိမ့်မယ်အဲ့မှာကျွန်တော်တို့ gallery ထဲမှာရှိတဲ့ကြိုက်တဲ့ပုံတစ်ခုကိုကျွန်တော်တို့ select လုပ်ပြီးတော့ upload လုပ်လိုက်ပါပြီးရင်ဒီမှာသူ lighting effect တွေချိန်ဖို့အတွက်သူ option တွေပေးထားပါလိမ့်မယ်အဲ့နေရာမှာဆိုရင်ကျွန်တော်တို့ lighting မှာကြိုက်တဲ့အရောင်ကြိုက်တဲ့ color ကိုလည်းကျွန်တော်တို့ရွေးလို့ရတယ်ပြီးရင်ကျွန်တော်တို့အဲ့ lighting ကိုဘယ်ကနေထိုးမလဲကြိုက်တဲ့နေရာကိုကျွန်တော်တို့ select လုပ်ပြီးတော့ရွှေ့သွားလို့ရတယ်နောက်တစ်ခုကကြတော့ဒီထဲမှာ minute detail တစ်ခုပါတာဆိုရင်ဘာလဲဆိုတော့ကျွန်တော်တို့ lighting ကိုဘယ်ဘက်အချမ်းထိုးမယ်ဆိုလို့ရှိရင် shadow ကညာဘက်အချမ်းနေပြီးတော့ပေါ်နေပါလိမ့်မယ်ဒီ minute detail လေးလည်းတော်တော်မိုက်ပါတယ်မသိရင်ကျွန်တော်တို့ studio မှာ lighting တွေထောင်ပြီးရိုက်ထားတဲ့အတိုင်းပါပဲကျွန်တော်တို့စိတ်ကြိုက် edit လုပ်ပြီးဆိုလို့ရှိရင်ကျွန်တော်တို့အပေါ်မှာ save သွားလုပ်လိုက်ပါကဲဒီလောက်ပါပဲဘာလို့အခုဒီ website လေးကိုကြည့်ပြီဆိုတော့ဘာလို့ gallery ထဲမှာရှိတဲ့ပြင်ဖို့ကောင်းတဲ့ပုံတွေကိုအလန်းဆုံးပြောင်းပြီးတော့ profile တွေပြောင်းလိုက်ကြပါတော့ဗီဒီယိုလေးကြိုက်နေတဲ့ဆိုလို့ရှိရင် like လေးပေးခဲ့ပါ channel ကို subscribe လုပ်ဖို့လည်းမမေ့ပါနဲ့နောက်ထပ် clipdrop.co ရဲ့ website ထဲမှာရှိတဲ့တခြား option တွေအားလုံးကိုနောက်ထပ်ဗီဒီယိုတွေမှာကျွန်တော်ရှင်းပြပေးသွားပါမယ်ဒီလိုမျိုးနေ့တိုင်း technology information တွေကို sharing လုပ်နေတဲ့ကျွန်တော် channel လေးကိုလည်း subscribe လုပ်ဖို့မမေ့ပါနဲ့ miss ဘော်ဒါတို့ရဲ့တငယ်ချင်းတွေအားလုံးရှိကိုလည်း share လုပ်ပေးလိုက်ပါအဆုံးထိကြည့်ပေးတဲ့အတွက်အများကြီးကျေးဇူးတင်ပါတယ် thank you so much bye bye